ရော်ကီလို့ခေါ်တဲ့လူသိများတဲ့မင်းသားကြီးဆာဗာစတာစလုံးဟာစားစရာမရှိအောင်နွမ်းပါပြီးတော့လမ်းဘေးပလက်ဖောင်းနဲ့ဘတ်ကားမတိုင်မှာအိတ်ခဲရတယ်လို့ပတ်စံမရှိလို့မိမဖြစ်သူရဲ့ယတနာတွေကိုခိုးယူကရောင်းစားတဲ့အတွက်အိမ်ပေါ်ကနေနှိမ်ချခြင်းကိုပါခံခဲ့ရပါသေးတယ်။ဒါတွေမကသေးပါဘူး။မွေးရပါအားနဲ့ချက်ကြောင့်မျက်နှာတစ်ချမ်းကကြည်မကောင်းမဲနဲ့စကားကလည်းမပီတဲ့အတွက်ဒရိုက်တာတွေကသူ့နဲ့ရုပ်ရှင်လုံးဝမရိုက်ခဲ့ခြင်းကြပါဘူး။ဒီလိုဘဝကနေကြိုးစားပြီးတော့ကဘာတော်မင်းသားတယောက်ဖြစ်လာတာကတော့တော်တော်လေးအံ့ဩစရာကောင်းနေတာတော့အမှန်ပါပဲ။ဆလုံးကိုတော့1946ခုနှစ်ဇူလိုင်လ6ရက်နေ့ညွေမျိုးရဲ့ဆင်းရဲလာတဲ့မိသားစုတစုမှာပဲမွေးဖခဲ့ပါတယ်။ငငယ်တဲ့ကတေဥဆောင်ဝါသနာပါခဲ့တယ်လို့မင်းသားတယောက်ဖြစ်ချင်နေခဲ့ပါတယ်။ဆလုံးကိုမွေးတဲ့အချိန်မှာအခက်အခဲရှိတာမို့လို့ညှက်နဲ့ဆွဲထုတ်ပြီးတော့မွေးဖခဲ့ရပါတယ်။ဒီလိုမျိုးညှက်နဲ့ဆွဲထုတ်ပြီးတော့မွေးဖခဲ့ရတဲ့အတွက်ဆလုံးရဲ့ပါတချမ်းကအကြောထိသွားခဲ့ပါတယ်။ဆလုံးကငငယ်တဲ့အားနဲ့ချက်နဲ့မွေးဖလာခဲ့ရတယ်ဆင်းရဲတဲ့မိသားစုမှာမွေးဖလာခဲ့ရပါတယ်။ဒါအပြင်ဇကားကလည်းမပီဘူးဖြစ်နေခဲ့ပါတယ်။ဒါပေမဲ့ဖျားပေးတဲ့ဆုလက်ပဲပြောရမလားအစိုးရအကောင်ပဲပြောရမလားတော့မသိဘူးငငယ်လေးတဲ့အားနဲ့ချက်နဲ့မွေးဖလာခဲ့ပြီးမြန်ခန္ဓာကိုယ်ပိုင်းဆိုင်ရာမှာတော့သူများတွေတပိုးပြီးတော့တာနေခဲ့ပါတယ်ဆလုံးကငငယ်လေးတဲ့ကမျက်နှာအကြောတချမ်းထိပြီးတော့မွေးဖလာခဲ့တဲ့အတွက်ငငယ်လေးတဲ့ကသူများတွေရဲ့အနိုင်ကျင့်တာတွေခွဲခြားဆက်နက်တွေကိုခံခဲ့ရပါတယ်အဲ့ဒါနဲ့ပဲဆလုံးကအစတန်းကြောင့်တက်နေတဲ့အချိန်မှာတဝက်တပြက်နဲ့ပဲကြောင်းထွက်ခဲ့ပါလေ။သူ့ရဲ့မိဘတွေကဘာလို့ကြောင်းထွက်တာလဲဆိုပြီးတော့မေးတဲ့အချိန်မှာဆလုံးကရုပ်ရှင်မင်းသားဖြစ်ချင်တယ်ဆိုပြီးတော့ပြောခဲ့ပါလေ။သူ့ရဲ့အသက်25နှစ်အရွယ်မှာဆလုံးကနယူးယောက်မြို့ကနာမည်ကြီးဟောလိဝုဒ်ကုမ္ပဏီမှာရုပ်ရှင်မင်းသားလုပ်ဖို့အတွက်လျှောက်ခဲ့ပါလေ။သူ့ရဲ့အယောင်မှာကောင်းလို့တဲ့ခန္ဓာကိုယ်ကြောင့်သူ့ကိုရုပ်ရှင်မင်းသားဖြစ်ဖို့အတွက်ဒရိုက်တာတွေကရွေးချယ်ခြင်းပေမဲ့မရွေးချယ်ခဲ့ပါဘူး။ဘာလို့လဲဆိုတော့သူကစကားမပီတာရဲ့မျက်နှာအကျော်ကလည်းထိတာလို့ရပဲဖြစ်ပါလေ။ဒီလိုနဲ့ပဲမင်းသားလုပ်ဖို့အတွက်ယူတုခဲ့တာကြောင့်အလုံးမရှိပဲနဲ့နေပါတော့တယ်။အဲ့ဒါကြောင့်မို့ပဲစားစရာမရှိလို့လမ်းဘေးပလက်ဖောင်းပေါ်မှာအိတ်ခဲရတဲ့အတိပါဘဝကဆိုးခဲ့ပါတယ်။ဒီလိုမျိုးဖြစ်တဲ့အချိန်မှာစားစရာဝယ်စရာမရှိလို့ဆိုပြီးတော့သူ့ရဲ့မိန်းမဖြစ်သူရဲ့ယတနာအချို့ကိုပါရောင်းခဲ့တဲ့အတွက်မိန်းမဖြစ်သူကပါအိမ်ပေါ်ကနေနှိမ်ချခဲ့ပါတယ်။အဲ့ဒါကြောင့်မို့သူကသူ့ရဲ့အချိန်တွေတော်တော်များများကိုလမ်းဘေးမှာပဲကုန်ဆုံးသွားခဲ့ရပါတယ်။ဒီလိုမျိုးသူအရန်အောင်မှာခက်ခဲနေတဲ့အချိန်မှာတော့သူ့ပါအရန်အောင်မှာချစ်ရတဲ့ခွေးလေးတစ်ကောင်ရှိနေခဲ့ပါတယ်။မိတ်ဆွေကဖုံးဝင်ခြင်းလို့ရှိရင်ရန်ကုန်မြို့ဒေါ်ဖို့မြို့နယ်ဒေသကွေးမတိုင်နာမှာရှိတဲ့ဖုံးဆိုင်မှာဖုံးဝင်ဖို့အကြံပေးခြင်းပါလဲ။ဆာဗစ်ကလည်းကောင်းပြီဈေးကလည်းတော်တော်လေးတက်တာတဲ့အတွက်အဆင်ပြေပါတယ်။ဒီဆိုင်ကနေပဲကျွန်တော်တို့မိသားစုဖုံး10လုံးလောက်ဝယ်ဖို့ပါသေးတယ်။ဒီဖုံးနှမကိုဆက်သွယ်ရေးအသေးစိတ်မေးမြန်းလို့ရတယ်လို့ Facebook page မှာလည်းတော်ရောက်စုံစမ်းနိုင်ပါသေးတယ်။စားစရာမရှိတဲ့အတွက်ပဲသူ့ရဲ့ခွေးလေးကို $25ပေးပြီးတော့ရောင်းလိုက်ပါတယ်။သူ့ရဲ့အချစ်ဆုံးခွေးလေးကိုရောင်းလိုက်ခဲ့ရပြီမဲ့သူအောင်မြင်သွားတဲ့အချိန်ကြာလို့ရှိရင်ပြန်လာဝယ်မယ်ဆိုပြီးတော့ပိုင်ရှင်ပြည်သူကိုဂရုပေးခဲ့ပါသေးတယ်။သူရဲ့ယူတုတဲ့ရုပ်ရှင်မင်းသားဖြစ်ချင်တဲ့ဆန္ဒကြောင့်ပဲဇညွန်းတပုတ်ကိုတိတိကျကျလေးမစားမတော့ပဲတော့ရေးခဲ့ပါတယ်။အဲ့ဒီဇညွန်းကိုသူကတိချပြန်ဖတ်ပြီးတော့အယောင်မှာသဘောကျခဲ့တဲ့အတွက်ရုပ်ရှင်မင်းသားဒီဇညွန်းမှာပဲပါဝင်ဖို့အတွက်သူကလုပ်ခဲ့ပါတယ်။ဒီနာနဲ့ပတ်သက်ပြီးတော့ရုပ်ရှင်နာမည်ကြီးကုမ္ပဏီတွေကိုသူကတက်ပြောတဲ့အချိန်မှာတော့ရုပ်ရှင်နာမည်ကြီးကုမ္ပဏီတွေကသူ့ကိုငင်းပယ်ခဲ့ပါတယ်။နောက်ဆုံးမှာတော့တယောက်ကိုတွေ့ခဲ့ပါတယ်။ဒါပေမဲ့ဒီတယောက်ကကျတော့သူ့ရဲ့ဇညွန်းကိုပဲဝယ်ချင်ပေမဲ့သူ့ကိုတော့မလိုချင်ခဲ့ပါဘူး။ Server Star စလုံးကတော့ဝယ်မဲ့လူကိုဒီလိုမျိုးပြောခဲ့ပါတယ်။သူဒီရုပ်ရှင်ကမှပါဝင်ခွင့်မရဘူးဆိုရင်တော့ဒီဇညွန်းကိုလုံးဝမရောင်းဘူးဆိုပြီးပြောခဲ့ပါတယ်။ဇညွန်းဝယ်မဲ့သူကသူ့ကို23,000ပေးပြီးတော့ဝယ်ခဲ့ပြီမဲ့ Server Star စလုံးကတော့လုံးဝငင်းပယ်ခဲ့ပါတယ်။နောက်ဆုံးမှာတော့$3,000ခန့်နဲ့အဲ့ဇညွန်းကိုဝယ်ခဲ့တယ်လို့သူ့ကိုရုပ်ရှင်မင်းသားလုပ်ဖို့အတွက်သဘောတူခဲ့ပါတယ်။$3,000ခွဲရတဲ့နောက်မှာတော့ဆလုံးကသူ့ရဲ့ခွေးလေးကိုလိုချင်လို့အတွက်ပြန်ပြီးတော့လိုက်ရှာပြီးတော့ဝယ်ခဲ့ပါတယ်။သူ့ရဲ့ခွေးလေးကို $25နဲ့ရောင်းခဲ့ပေမဲ့ခွေးပိုင်ရှင်ကဆလုံးကို$1,000ခွဲပေးမှရမယ်ဆိုပြီးတော့အတင်းကျပ်လုတ်ကင်ခဲ့ပါတယ်။ဒါပေမဲ့ဆလုံးကတော့သူ့ရဲ့ခွေးလေးကိုချင်လို့တဲ့အတွက်$1,000ခွဲပေးပြီးတော့ပါပြန်ဝယ်ခဲ့ပါတယ်။ဒီလိုနဲ့ဆလုံးရဲ့ပထမဆုံးရော်ကီဆိုတဲ့ဇာကားမှာတင်တော်တော်လေးကိုနာမည်ကျော်သွားခဲ့ပါတယ်။ဒီကအမေရိကတွေမကပါဘူး။ကမ္ဘာတဝန်းမှာပါအယောင်မှာနာမည်ကြီးသွားခဲ့ပါတယ်။ကျွန်တော်ရဲ့ဆရာတယောက်ဖြစ်တဲ့ဆရာညာလင်းအောင်ကြောင့်ပဲကျွန်တော်ဒီကားကိုကြီးဖြစ်သွားပြီးတော့ဒီကားကိုကျွန်တော်ကိုယ်တိုင်အယောင်မှာကြိုက်သွားခဲ့တယ်လို့ကျွန်တော်ရဲ့ပထမဆုံး favorite မင်းသားတယောက်ဖြစ်သွားခဲ့ပါတယ်။ဒီကားကနေစပြီးတော့ Rocky 2, Rocky 3 ဆိုပြီးပါရုပ်ရှင်ကားတွေထွက်ကအဲ့ကားတွေကလည်းရသေးရမရှိအောင်ဇက်တိုက်ပေါက်ခဲ့ပါတယ်။ Stallone ကရုပ်ရှင်တရုတ်ဆောင်တယောက်တည်းမဟုတ်ဘဲနဲ့ဇညွန်းရေးသားသူ Director တယောက်လည်းဖြစ်ခဲ့ပါလေတယ်။ဒီလိုမျိုးကြိုးစားခဲ့တာနောက်ဆုံးမှာတော့ကမ္ဘာကျော် Hollywood မင်းသားကြီးတယောက်ဖြစ်နေခဲ့ပါတယ်။တခါတလေမှာကျွန်တော်တို့တွေကဖြစ်ချင်တဲ့ဆန္ဒနောက်ကိုလိုက်ပြီးတော့လက်လျှောက်တက်ကြပါသေးတယ်။ဒါပေမဲ့ Stallone ကတော့အဲ့လိုမဟုတ်ဘဲနဲ့ရည်မှန်းချက်ကိုဖြစ်အောင်လုပ်ရမယ်ဆိုတဲ့အတွင်းနဲ့သူကြိုးစားခဲ့တာကြောင့်ဒီလိုမျိုးဘဝကိုသူကရောက်ရှိလာခဲ့ပါတယ်။ဒီဗီဒီယိုကနေကျွန်တော်ပြောချင်တာကတော့ကိုယ့်ရဲ့အိမ်မနောက်ကိုရှောက်တဲ့အချိန်မှာလုံးဝအရှုံးမပေးလိုက်ပါနဲ့မရရအောင်လုပ်ဖို့တာကျွန်တော်ကတော့အကြံပေးချင်ပါတယ်ဒီနေ့ဗီဒီယိုမှာကျတော့ Rocky မင်းသားကြီးလို့ခေါ်တဲ့ Silver Star Stallone ရဲ့အကြောင်းကိုပြောပြပေးသွားခဲ့တာပဲဖြစ်ပါတယ်သူ့ရဲ့ဘဝဇလန်းနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတော့ဘယ်လိုမျိုးထင်ပါသလဲသူ့ရဲ့ဘဝကနေဘာတွေမှသင်ခန်းစာရတယ်လို့ထင်ပါသလဲကိုမမရေးပေးခဲ့ပါအောင်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေဆက်လက်ပြီးကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Zoran Sharing Channel လေးကို Like and Follow ရေလောက်ခဲ့ပြီးပါအောင်ကျွန်တော်တို့ဘုသရအမြောက်ပဲကိုဇော်ရောင်ပဲဖြစ်ပါတယ်